ตะมายั่วบ่เนาะตะมายั่วก็เวก้องน่ะบ่ล่ะอุเซนโนยตะมายั่วเนาะลีก้องเนี่ยเนาะอะเราขันธ์5ลีบ่ก้องเนี่ยดูดิเวป้องเนี่ยดูดิอี้ปะมาก้องเนี่ยดูดิตะมายั่วจู่ตอกเนาะแกไอ้ตะมายั่วอุเซนโนมากะปี้พี่รออกัคขันธ์ไล่เดอุเซนโนเนาะตูโกไรอยู่ด้วยเนี่ยจู่ไล่เดบ่เนี่ยอี้ไอ้สีโหเปียนอกัคขันธ์นี้ตอกอีอกัคขันธ์เสียหลูลามหลูลาเด้แกอุเซนโนหลูลาไม่หลูรอกูล่ะหลูลาไม่หลูรอกูเนาะบ่พี่รู้แลอกัคขัน
ဟိုစားစရာတော့စရာတွေတော့เนาะအကက်ခံပြီးပြီဆိုရင်ပြန်ပြီးကြက်သွားရင်လည်းပြန်ပြီးတော့အကက်ခံစရာမလိုတော့ဘူးနောက်ထပ်မျိုးပုံတွေဝင်မှာမလိုရမှာလဲအကက်ခံရမှာเนาะဒါကြောင့်အကက်ခံဝင်မလိုတော့ဘူးလို့မှတ်ရမယ်เนาะအကက်မပြတ်သေးလို့เนาะ ตนซายีสะดุยเนี่ยย่อได้ทะเมนลงจับไปเผ่ได้อะแก่ขันเสียหลูล่ะไอ้นี่กองไม่ซ่ายอมตัวขันธ์อีเนี่ยลุดตัวได้หมดล่ะไม่รู้เลยประสันนี่จ่าတော့เบกันบ่ดีอาเนี่ยตะคู่ผิดตัวได้ไอ้นี่ก็สรุปอกัดเป็ดตัวดิสะดุยรู้ขันธ์อีก็ดีกุฏฐาตะเนี่ยกายะเนี่ยลุดตัวอีอกัดเป็ดไม่ลุ่ยไม่เป็ดหมดเนาะ เอาล่ะอุ้มมาสะดุยอุ้มมาพ่ออีดีสะดุยโหไก่ไล่กันไก่นี้โหเปลี่ยนซ้าแม่อะล่ะมาอูล่ะอะเดอะเดเนาะตัวเป็ดจ่าวาเลยสะดุยจ้าแล้วลุดตัวแล้วมึงล่ะลุดตัวแล้วไอ้สนลงอ่ะอกัดเป็ดตัวแล้วลุขอเลยไอ้นี่หาโหเปลี่ยนอกัดไม่คันเลยซ้ายปาใส่อาบัดติ้มเหมบาบัดติ้มเหเออถ้าจังพวกตูรกองนี้ฤาไอ้โหลจ่าวาเลยอกัดขันแม่กูยินแล้วไม่ใช่บาลุออกอ่ะไอ้นี่ฤาฤาสุกีไก่นี้ตะเบ้พวกมาเป็ดฉะไล่อ่ะเล
dilo sai ne la ma ti yo cha twa le sa dwe de cha do a ka ma pyat de mu a da tapai ne yaw twa le la ne ti ya lo ma phit le a ka la lut lai ai ha ri ma phit twa le a ka pyat twa ma so ni tapai ko u sin ni son phou dai be ba la ni ne ti kha li ko phyao nya ba le ni ne te khi ya ne ni yaw lo ho bin la son ni thai kan ni ma kha li ne ne goun ni the son wa kan ni pyan ma nyan lo li ka tapai ko ji ji a lo phou ga me lo ma pyo tha hu la တပိတ်လေးကဘယ်ဘက်ကိုဘယ်ဘက်လက်နဲ့တပိတ်လေးကိုမလုံထား ခြင်ထားရမယ်ဒါជីညိုဝယ်လည်းဖြစ်တယ်ဝီနီတော်နဲ့လည်းတင့်တော်လည်းဟုတ်ရလားဗျာခြင်ထားလည်းရပါမယ်ဟမ်စက်နေရတယ်နော်စက်နေရတပိတ်ခြင်တော်လည်းခြင်ထားလို့ရတယ်နော်ရတယ်ဒါနဲ့ជីညိုဝယ်ကောင်းအောင်လို့ခွန်ကြီးတော့တပြေးညီ unity ဖြစ်အောင်အားလုံးဘယ်ဘက်လက်နဲ့ခြင်ထားရင်ជីညိုဝယ်မကောင်းဘူးလားကောင်းတယ်ကိုလို့ဒီလို့ထောက်တော့ပါဆိုជីညိုဝယ်ကောင်းပါမလားသာသနာစုလားစာရင်လည်းជីညိုရမယ်နောက်ဆိုကုဋီတက်ရင်တော့မှာဖြစ်ရမယ်ជីညိုဝယ်ကောင်းအောင်မှာနှက်တွေတည်တယ်လေဒီဥစဉ်ဘလို့ကုဋီတက်နေတယ်ဆိုဟမ်လားအဲ့လိုရှိနှက်တွေတည်တယ်နော်မကောင်းတာမလုပ်နဲ့နှက်တွေတည်တယ်ဂျာလားအဲ့လိုရှိရတယ်ဧကတိကိုဖြတ်ပြီးအိမ်မှချုပ်ဖို့ပေါ့ရတယ်ပေါ့နော်ရမှာလို့အပ်ဒုဂုတ်ကမအပ်တာနော်ဒုဂုတ်ကတော့သင်ပိုင်လို့မဝတ်ကောင်းဘူးနော်ဧကတိကိုဒါတော့ဝတ်လို့ရတယ်တိစီဝေဒုအဆောင်နော်ဒုဂုတ်ကရိုးရိုးပဲဧကတိကိုပြဝတ်ပြီးတော့နေရင်တော့ရတော့သင်ပိုင်လို့လက်ပြီးတော့ဒုဂုတ်ကိုဝတ်ရင်ဒုက္ခအဘသင်တယ်နော်ကျမ်းပြင်ပေါ်မှာဒုက္ခခင်ပြီးအိတ်လို့ရလာလို့ပြီးရင်ကျမ်းပြင်ကတန့်ရှင်းနေရတယ်နော်မတန့်ရှင်းဘုံနေနဲ့ဆိုရင်ဒုက္ခဒီဘောကဒုက္ခအာပတ်တင်မယ်နော်ဒါလည်းဟိုပျက်စီးတိုင်းနေဆိုရင်တော့မကောင်းဘူးပေါ့မပျက်စီးဆိုမှာမဖြစ်ပါဘူးနော်မတင်ပါဘူးပေါ့နော်တော်ရည်ပြင်းပြတဲ့ဆုံးချက်စာကျန်ဆက်စာရင်ပထမဦးဆုံးမထီကောင်းတဲ့ဆံကိုထိမယ်မလားအေးဒါဆိုရင်အနာမာသဒုက္ခတင်မယ်ဟုတ်လားဒီချက်မဲ့မိမွေးမဲ့အာစိတ်မိဖို့ရှိတယ်ဆိုရင်တော့မသိဘူးပေါ့ဆုံးချက်ရင်တော့ဒါကိုယ်ကိုယ်တိုင်းချက်တဲ့အတွက်တာမန်ပါကဒုက္ခအကမခံတော့ဘူးဆိုရင်ဒန္တဘောနာပါစိတ်ဟုတ်လားအကပိယကုဒီမှာသုံးလောင်းရင်ဆက်လက်ပြီးနောက်ထပ်အန်တော်ဘုထာဒုက္ခဟုတ်ပြီလား
ไอ้ลูกอภิเษกเนี่ยมาปาสิทุกข์กันนี่ขึ้นได้ป่ะเนาะจานน่ะတော့ทางกาเตยๆတော့ไม่ขึ้นหรอกเนาะตัวอ่ะเจ้าเนี่ยเตยไปโหยะขาออกนี่ยะเนี่ยเจ้าเนี่ยไม่ขึ้นหรอกตัวอ่ะเตยไปอ่ะแค่เล็กๆขึ้นยังไม่ขึ้นอ๋อครับครับพอเห็นโดดีๆเล่นกันมาจ้ะတော့ လို့စက္ကန့်နဲ့တူပါဆိုလို့တင်းပိုင်ကိုဖုန်းကြီးကိုတင်းပိလင်္ကာဖုန်းကြီးတို့ဝင်ခက်ရှိရှိကြလားအဲ့ဒါမယူပါနဲ့အဲ့ဒီယူစာမဟုတ်ဘူးเนาะကြည်လိုက်ကြည်ညိုပဲလဲမကောင်းဘူးเนาะညောင်တင်ခိယမှာကြတဲ့ပရိမန္တလာတင်းတော်ပါတယ်เนาะဖွင့်တာပြီးတော့မဟုတ်လားအဲ့ဒီအတိုင်းပါပဲဒူအောင်လက်ရှိတဲ့တင်းပိုင်အောင်ဒူအောင်တင်းပိုင်ရလက်ရှိတဲ့ဧကတိယလလိတေကတင်းတော်ပါတယ်တို့မြန်မာပြည်မှ
ောင်းသွားရင်စက္ကန့်နဲ့အဝတ်ဖြူလေးနဲ့နော်အဲ့လိုမျိုဟုတ်ပါစာချဘုန်းကြီးကဒုက္ခအဘက်နားထောင်တဲ့ကိုရင်တွေကတန်ထိုက်တယ်ဗျာအဘမသိအောင်ဆိုလို့ရအဘမသိအောင်ဆိုလို့ရဂီတတန်မထဲနဲ့ရိုးရိုးပေါ်ဟောနာဦးသိဆိုသလိုအောင်သိကဘာလဲဒေါ်မရှင်ဟာလာမာနတို့နော်ရိုးရိုးပဲပြောပြရင်တော့ရတယ်လေတချင်းလို့မဆိုနဲ့စာသားကိုပြောရင်တော့အပ်တယ်နော်တချင်းလို့မဆိုနဲ့ဟုတ်ရလားဟုတ်မဘုန်းကြီးပြောသလိုတော်တော်လေးကတကကြီးဦးလောင်းသူဖုံးလာလာရင်ဗာလဲကိုင်းတို့ဘယ်လိုလေးလဲအဲမြင့်မြတ်သူတို့ရဲ့နှလုံးဘုန်းကြီးစိတ်ဆိုးတယ်မဟုတ်လားဒီတကကြီးကဆရာတော်နားမှာနေပြီးတော့အသက်လည်းကြီးနေပြီးအသိဉာဏ်နေတော့မဲ့ဘာလို့ဒီတချင်းကြီးထည့်လာရတာလဲဖုံးလာရင်နည်းနည်းလေးတရားစံတွေထည့်ပါဗျာနောက်တော့ဘုန်းကြီးပြန်လာတော့ကြည့်မြင့်မြတ်သူတို့ရဲ့ဘယ်လိုလဲဥပဒနာလုံးအောင်ဘုန်းကြီးကမရောက်အဲမြင့်မြတ်သူတို့ရဲ့နှလုံးသားမှာကိန်းအောင်နေစဉ်အဲ့လိုမျိုးတချင်းကိုစာသားလို့ရိုးရိုးလေးဟိုပေါ့နော်ဟိုအတူယူစရာလေးပေါ့မြင့်မြတ်သူတို့ရဲ့နှလုံးသားမှာပရာဟိတတွေလုံးအောင်ပေါ့စာပေတွေပူချရမယ်တဲ့အောင်အဲ့လိုမျိုးပေါ့နော်မြန်မာလိုပြောရင်အတဘောမနောအတိုင်းလိုက်ဆိုရင်တော့ဒါဓမ္မဂီတလည်းမအပ်ဘူးလို့ထာဂတာဖွင့်သွားတယ်မဟုတ်လားအဲဒါကြောင့်မအပ်ဘူးဓမ္မပဋိသင်္ယုတ္တနော်ဂီတတွေလည်းမအပ်ပါဘူးလို့ပြောတယ်နော်ကဲတော်ရအောင်ဗျာอีกุโตอิปโภคะโกนิพพะสยะทังฆาโรปังกายกะตายกะมะปังนัมปังนิตะกวาตัตตะวะหุตะยาโรอะอะญะเปเวปาหิอะญะยะจะปาสีกุงตะติสาธุสาธุสาธุ